cho nên nha khúc đa cơ ni kệ a pa we khi ni a pa tam pa li ko a tha ka ta nai la to san da khi ni a chong a thu ka ne da ka wa a di sa ta mu ka di ta na ne ne ti sa li pa chen sin ti ya nya baဘုရားဓမ္မတွေကိုနာကြားတဲ့နေရာမှာမှန်သားလို့လွယ်ကူနိုင်ရန်အတွက်နားခုစရာအရေးပါဒီစကားဖြင့်ဘုရားရဲ့ဓမ္မတင်စတင်ပါမယ်နားခုစရာအရေးပါပြောကြည့်နားခုစရာအရေးပါဆိုတဲ့တရားစကားဖြင့်ဒီနေ့ကဓမ္မတပင်စတင်မှာဖြစ်ပါတယ်ဓမ္မတပင်မစတင်ပြီးရှင်နာကမေတ္တာပွားမေတ္တာပို့ချက်ရအောင်အလုံးလိုက်ဆိုမယ်အလုတနာပြုကြသူတွေစိတ်တိတ်တော့ဝိဇာတံတို့လံသံသုပြေဝိဇာတံတို့လံသံသုပြေဣမတံဣတံချမ်းသာကြပါစေဣမတံဣတံချမ်းသာကြပါစေသာသေဝိနိဘုဒ္ဓကယသမ္မန္တလာဝဏ်ရတဲ့အမှန်ကအရန်တို့တရားလာလာကြမြာလာသူတွေစီစိတ်တို့လိုလမိုးရွာစေစီစိတ်တို့လိုလမိုးရွာစေဒီချံတို့နံသံစုပြေဒီချံတို့နံသံစုပြေဣမတံအေချံချမ်းသာကြပါစေဣမတံအေချမ်းသာကြပါစေဒီရွာအပြင်မှမြာလာသူတွေစီစိတ်တို့လိုလမိုးရွာစေစီစိတ်တို့လိုလမိုးရွာစေဝိညာတံတို့လံသံစုပြေဝိညာတံတို့လံသံစုပြေဣမတံအေချံချမ်းသာကြပါစေဣမတံအေချမ်းသာကြပါစေမြို့နယ်အပြင်မှမြာလာသူတွေစီစိတ်တို့လိုလမိုးရွာစေစီစိတ်တို့လိုလမိုးရွာစေဒေချာတန်တို့လံသံစုပြေဒေချာတန်တို့လံသံစုပြေဒီမတန်အေချမ်းချမ်းသာကြပါစေဒီမတန်အေချမ်းချမ်းသာကြပါစေနိုင်ငံအပြင်မှမြာလာသူတွေနိုင်ငံအပြင်မှမြာလာသူတွေစီစိတ်တို့ဝိညာတံတို့လံသံစုပြေဝိညာတံတို့လံသံစုပြေဒီမတံအေချမ်းချမ်းသာကြပါစေဒီမတံအေချမ်းချမ်းသာကြပါစေမေတ္တာတိတလာတံဒီဟိမေတ္တာဖွေလျက်ဧတသံတိကြောင့်ဝါတို့သည်ဘုဒ္ဓတာဖုံဖုံသွန်းထုံမွမ်းဝတ္တတိအကုံတော်ပဇာကဝကိဝေအပြည့်ပြည့်၌ဒီနေများစွာတတဝတုတိဒုက္ခံဒုကိုစိတ်ချမ်းသာပြည့်ဝံกว่า၍ဝန္တာတကဝချမ်းသာကြပါစေကုန်တည်းနာထုစေယအိပံတေတေအယိသေမျိုးရိတ်နေမိရိတ်ဖားရိတ်ဆရာရိတ်တို့မိရိတ်ဧသွန်ဆင်းဆင်းတန်ကဲထို့မှထက်ပင်မျက်ရှင်ခရာဟောကြားမိမြတ်ဓမ္မစံဒိတာဘုလုံးပါလင်းလောသာပုပေကင်းစင်ဝေတိဒီကိရိတ်နေရိတ်ကောင်းတိအယိသေအများကြီးရှိ
ဖြစ်ပင်အရေးဆွေရေးမျိုးရေးမိရေးဖွားရေးဆရာရေးအရေးမျိုးမျိုးရှိတဲ့နေ့ကမြတ်ဗုဒ္ဓရဲ့အရေးဟာအရေးဆုံးတဲ့သို့တော်လည်းပဲအဲ့ဒီအရေးတွေဟာနာကုစရာတွေဖြစ်ပဲအဲ့ဒီပါလေမေတ္တာပူဇင်းတဲ့နေခါကာလအရေးသွားကြတဲ့အခါအရေးကြမ်းတယ်လည်းနှမ်းလာလို့အရေးကောင်းတဲ့တစ်တင်ကြီးတစ်ပင်အောင်ရောက်သွားတယ်ဆိုရင်မေတ္တာအေးချမ်းသွားတဲ့တစ်ပင်ရဲ့အရေးဘာရဲ့အရေးမအေးချမ်းဘူးလားအေးချမ်းတယ်အဲ့ဒီသိရင်ဝင်ရဲ့တဲ့ဆွေရဲ့မျိုးရိပ်ကအူအေးချမ်းတယ်တဲ့သိရင်ဝင်ရိပ်တဲ့ဘယ်ရိပ်ကပိုအေးအစစ်စစ်အေးချမ်းတာပေါ့နော်ဆွေရဲ့မျိုးရိပ်တဲ့မိရိပ်ဖားရိပ်ကပိုအေးချမ်းတယ်မိရိပ်ဖားရိပ်တဲ့ဆရာသမားတို့ရဲ့အရေးကပိုအေးချမ်းတယ်ဆရာသမားတို့ရဲ့အရေးတဲ့မိရိပ်ဆွေရိပ်ကပိုအေးချမ်းတယ်အဲ့ဒီမိရိပ်ဆွေရိပ်တဲ့အလုံးအရေးတကားဖြစ်တဲ့မြတ်ဗုဒ္ဓရဲ့အဆုံးအမပါဒနာအယိတ်ကပူအေးချမ်းတယ်အဲ့တော့ထိုအများကြာအယိတ်ဒီကိုဘုန်းကြီးအကဲချက်မပြောတော့ပါဘူးအယိတ်မှန်သမျှနာခုတရားတွေပါပဲအယိတ်မှန်သမျှနာခုတရားတွေပါပဲအဲ့ဒီအယိတ်မှန်သမျှနာခုတရားဖြစ်တဲ့အယိတ်များစွာတွေကယနေ့ညအယိတ်၃မျိုးလောက်ထုတ်ပြောကြရအောင်အယိတ်ဘယ်နှမျိုး၃မျိုးပါပါနံပါတ်1ကလောကအယိတ်နံပါတ်2ကနံပါတ်2ကသံယောစင်အယိတ်နံပါတ်2ကနံပါတ်3ကသာသနာအယိတ်နံပါတ်3ကသာသနာအယိတ်ပါဗျာအယိတ်ဘယ်နှမျိုးပြောနံပါတ်1လောကအယိတ်ပါဗျာနံပါတ်2သံယောစင်သံယောစင်အယိတ်နံပါတ်3ကသာသနာအယိတ်နံပါတ်3ကသာသနာအရေးဟုတ်ပြီတရားနာတယ်ဆိုတာအပြည့်ပြည့်ဟုတ်ဘူးတော့အပြည့်ပြည့်ဟုတ်ဘူးအဲ့တော့မိမိတို့ကမှတ်မိအောင်နာမယ်တရားဓမ္မကိုမှတ်မှတ်သာသာနာကြားလို့တရားနာပြီးတဲ့အစီအတိုင်းလိုက်နာချစ်သုံးနိုင်ကြရင်ဆင်းရဲတဲ့ငရဲကင်းမယ်ဆင်းရဲတဲ့ငရဲကင်းမယ်အဲ့တော့မလို့တရားအလိုဟာဘယ်အလိုနဲ့မှမတူတာအဲ့ဒါပဲဟုတ်လားဟုတ်ပါဘူးဗျာမမိအောင်နာမယ်တရားနာလို့တရားကပြီးတဲ့အတိတိုင်းနိုင်ငံချင်းသုံးမယ်အတိတော့ရှိတယ်မချင်းသုံးရင်လည်းတန်ဖို့မရှိပြဘူးနော်ဟုတ်ပါဘူးဗျာအဲ့တော့အတိတွေတိုးတက်လာအောင်ဘာလို့လဲတရားနာမယ်ဘာလို့မလဲတရားနာပါဘူးတရားနာမယ်အရာဘုန်းကြီးတို့မင်္ဂလာတော်မှာဘောင်းသစ္စာသိပ္ပံသာဝိနည်းယောသာသုတ္တကိတောသုပါတိတာသာယောဝါသံဧတံမင်္ဂလာမုတ်တမံအလုံးရကြတာလေလေအကြံဉာဏ်များဖို့သပိတိခရရခဏအဲ့တော့ဒုက္ခတရနေပြမှာဆိုလို့ရှိရင်မိမိတို့ကစာဖတ်နိုင်တဲ့အချိန်မပေးနိုင်ရင်တရားနာပေးရတယ်အဲ့ဒီကြမ်းတရားနာပေးတဲ့အတိရှိတာတော့ဩဒါကအခုဆိုဘုရားရှင်ကရှောက်တိုင်းတလို့ငါတို့ရှောက်မှဖြစ်မယ်အပြင်လဲရှိတယ်မကောင်းသောကျိုးကိုလည်းပြည့်တဲ့ဒါအခုဆိုဘုသူဆွေတဲ့တရားကတော့သူဆောင်ထားရမယ်တရားအပြစ်ကင်းပြီးကောင်းသောအကျိုးကိုပြည့်တဲ့တရားအဲ့တော့တရားနာတော့ကုသိုလ်အခုဆိုဒီအကြောင်းညာတွေသိတာတော့ရှောင်တဲ့နာတွေကိုပဲလေရှောက်တတ်တာလေဆောင်တဲ့အရာတွေကိုဆောင်ထိုင်တာလေဟုတ်တယ်မလားအရာရှင်ကန်းကပြောသွားတယ်တစ်တဲ့အရေးဆွေရင်မျိုးရည်အရေးပေါင်းများစွာတွေကယနေ့ညာပြောခြင်းနဲ့အရေးကဘယ်နှမျိုးနံပါတ်1ကနံပါတ်2ကနံပါတ်3ကဟုတ်ပြီသာသနာအရေးနံပါတ်1လောကအရေးတဲ့လောကအရေးဆိုတာကအိုးအိမ်တိုက်တာသိကြီးဝေးရေးဘုံနှံဘိမှန်တို့ရဲ့အရေးဟာဒါလောကအရေးအဲ့ဒီလောကအရေးပါဗျာ။အဲ့ဒီလောကအရေးမှနားကိုရတော့တဲ့။ကိုတော့ချမ်းသာတယ်တဲ့။စိတ်တော့ချမ်းသာဘူးတဲ့။ကိုကတော့ဘယ်နဲ့လဲ။ချမ်းသာပါဗျာ။စိတ်ကတော့ချမ်းသာပါဗျာ
ဘုရားတော်ချမ်းသာသည်စိတ်ကမချမ်းသာတဲ့အရေးဟာဘာအရေးလဲမေးရင်လောကအရေးဘာရေးဟုတ်ပြီလောကအရေးမှနာကိုရင်ဘုရားတော်ချမ်းသာမယ်စိတ်ကတော့ချမ်းသာဘူးတော်မလားမိမိတို့နေထိုင်ကြတဲ့ဥယျာဉ်တိုက်တာတွေဟာတော့လောကအရေးတော်မလားဘာရေးတွေးလိုက်မရဘူးတနည်းရေးတွေးလိုက်မရဘူးမိမိရဲ့စီပွားရေးကျန်းမာရေးအမျိုးမျိုးအရေးတွေနဲ့မအေးရတာဟာဘုရင်တိုက်တာဆိုတဲ့လောကအရေးကြောင့်ကိုတော့ချမ်းသာပါရဲ့စိတ်ကတော့ချမ်းသာပါဘူးဟုတ်ပြီဒါနဲ့နမနဲ့တွဲရအောင်နမနဲ့ကသံယောစင်အရေးနမနဲ့ကသံယောစင်အရေးဆိုတော့သံယောစင်တော့ပေါ့မှာအရေးဖတ်တာပါနော်အဲ့တော့တန်ရုပ်ရှင်ဆိုတာဘာလဲလို့မေးရင်သာသမီပစ္စည်းဥစ္စာကိုလက်ဆိုးဖို့ပဲပုဂ္ဂိုလ်ကများနေတယ်နော်။သမီးတန်ရုပ်ထွေးရင်တို့မယ်၊မိတွေကိုလက်ညှိုးထွေးရင်တို့မယ်ဒါတန်ရုပ်ရှင်နေပေါ့ခင်ဗျာ။ဘယ်ရှင်ကအဲ့ဒါတန်ရုပ်ရှင်ပုဂ္ဂိုလ်တဲ့။ကဲကိုထေနာဒါကသာသမီညီမြစ်ဒီစီဥစ္စာအခြားပြကိုမိမိတို့ကတန်ရောရှင်လို့ထင်ထားတယ်။ဘုရားကအဲ့ဒါလေးဟာတန်ရောရှင်ပုဂ္ဂိုလ်တဲ့။ဒီလိုမလား။တန်ရောရှင်ပုဂ္ဂိုလ်ဆိုတော့အဲ့ဒါလေးကဘာတွေလဲမင်းရင်တန်ရောရှင်ရဲ့အာယုဒါတို့တန်ရောရှင်အာယုတန်ရောစနိယတဲ့။ဒါမင်းတန်ရောရှင်ကဘာလို့ဆိုရင်မိမိတို့တန်တမရှိနေတယ်သာသမီပစ္စည်းဆိုင်ရဲ့ပုံမှာခင်မင်းနဲ့တွေ့တာတဲ့ဆိုတဲ့လောဘတဏ္ဏဟာတန်ရောစေလောဘတဏ္ဏဟာဓမ္မရာဂတန်ရောစဏံဘဝရာဂတန်ရောစဏံပဋိကတန်ရောစဏံမာနတန်ရောစဏံဒိဋ္ဌိတန်ရောစဏံမလီများကြီးပဲဟုတ်မလားတန်ရောစေဆယ်ပါအဲ့တော့လောဘဆိုတာလဲတန်ရောစဏံဒေါသလဲပဋိကဆိုတာဒေါသပေါ့နော်မာနဆိုတာလဲတန်ရောစင်တရားပဲဟုတ်ကလားအဲ့ဒီတန်ရောစင်အရေးမှနောက်ကိုရင်တော့တဲ့ကိုလေပန်းမယ်စိတ်လဲနှမ်းမယ်တဲ့တန်ရောစင်အရေးမှနောက်ကိုရင်ကိုလေစိတ်လဲနှမ်းမယ်တဲ့ဒါကကိုလေပန်းစိတ်လဲနှမ်းတဲ့အရေးဒီဘယ်အရေးတန်ရောစင်အရေးဟုတ်ပြီဘယ်နှမျိုးရှိသွားလဲနှမ်းပါဗျာနမတုံးပါဘာသနာအရေးအဲ့ဒါအရင်သာသနာရေးမှလည်းသာသနာကိုသဘောကျမှအရေးကပေါ်လာမယ်နော်သာသနာဆိုတာအဆုံးအမကိုပြောတာသာသနာဆိုတာဘာတို့ဘုရားရှင်ရဲ့အဆုံးအမဒီတကမဲ့တဲ့ဒီတကသုံးပုံမလားဒီတကဘယ်နှပုံနဲ့ဘုရားဓမ္မခန္ဓာနဲ့တွေ့ရင်ဓမ္မခန္ဓာပေါင်း၈ပေါင်းပြီးတော့အများကြီးပဲနော်55ဝါမနေမနာပေါ်ချာပြောချသွားခဲ့တဲ့အဆုံးအမတွေဟာသာသနာတယ်အဲ့ဒီဓမ္မခန္ဓာပေါင်း၈ပေါင်းနေတာညံမြောင်ထားတဲ့အဆုံးအမတွေကိုသူများသူများတွေပေါင်းပြီးတော့ပေါင်းစုနိုင်တဲ့အခါကျတော့သီလကိုပြတ်ဆိုတဲ့နေရာမှာဝိနိပိတကကိုခေါ်တယ်သမာဓိကိုပြတ်ဆိုတဲ့နေရာမှာသုတ္တန္တပိတကကိုခေါ်တယ်ဉာဏ်ကိုပြဆိုတဲ့နေရာမှာဒီဓမ္မပိဋကကိုဟောတယ်သုတ္တန္တပိဋကဝိနည်းပိဋကဒီဓမ္မပိဋကဆိုတဲ့ပိဋကသုံးပုံကိုအချင်းချင်းပြီးတော့အစင်နဲ့ထုတ်လိုက်လို့ရှိရင်သီလမရဘူးလားသမာဓိပညာဉာဏ်ကြီးလားသုံးပါလားဓမ္မင်းဘုရားရှင်ရဲ့ဆုံးမကညာညာလာတော့လည်းပဲအချင်းချုပ်နိုင်နေတာချုပ်ရင်ဘယ်နှပိုင်းရမလဲ။ရောက်ချိန်ပါလေလေသီလသမာဓိပညာကျန်ပြော့သီလသမာဓိပညာအဲ့ဒါကဘယ်လိုဆုံးမလဲမေးဘုရားရှင်ရဲ့ဆုံးမအဲ့ဒီဘုရားရှင်ရဲ့ဆုံးမဖြစ်တဲ့သီလသမာဓိပညာဟာသာသနာပဲခေါ်လားအဲ့ဒီနံပါတ်၁လောကအရေးနံပါတ်၂သံယောစင်ကြီးနံပါတ်၃သာသနာအရေးအရေး၃မျိုးရှိတဲ့လက်ကနံပါတ်၃သာသနာအရေးမှာနားကိုရင်ကိုယ်လဲချမ်းသာတယ်စိတ်လဲချမ်းသာတယ်သာသနာအရေးမှာနားကိုရင်ကိုယ်လဲချမ်းသာပါဗျာစိတ်လဲချမ်းသာပါဗျာဟုတ်ပြီ
ုလဲချမ်းသာခြင်းနဲ့စိတ်လဲချမ်းသာခြင်းနဲ့ဆိုရင်ဘယ်အရေးမှနာကုန်မဲသာသနာအရေးမှနာကုန်မဲဒါကြောင့်ယနေ့ညစခဲ့တဲ့စကားကဘာလဲနာကုန်တရားအရေးတာဟုတ်ပြီကိုယ်လည်းကိုယ်လည်းချမ်းသာခြင်းနဲ့စိတ်လည်းချမ်းသာခြင်းနဲ့ဆိုရင်ဘယ်အရေးမှနာကုန်မလဲသာသနာရေးမှနာကိုရင်သီလနဲ့ပြည့်စုံလာမယ်။သမာဓိနဲ့ပြည့်စုံလာမယ်။ဉာဏ်ပညာတွေနဲ့ပြည့်စုံလာမယ်။ဟုတ်လား။အဲ့တော့အနည်းဆုံးအပေတကားသိပြီးတော့ဒုက္ခတိတနဲ့နိဗ္ဗာန်တကားကိုွင့်မယ်ဆိုတာဘယ်အရေးနာကိုလို့။ဧဘုန်းကြီးတို့လည်းတော်ဆင်များတဏ္ဍာရလုံးကလောကအရေးမှချေကုန်ခဲ့တဲ့၊တန်ရုပ်ဆိုင်အရေးမှချေကုန်ခဲ့တဲ့၊ဉာဏ်ရှင်ရဲ့ဆုံးမသာသနာအရေးအောက်ကိုမရောက်ခဲ့ဘူးဆိုရင်တော့လွဲအောင်မထင်ဘူးနော်အဲ့ဒါတန်တရားတော့တန်ရောစင်အရေးနဲ့လောကအရေးမှာပဲအချိန်ကုန်တာမများဘူးလားအဲ့လိုအချိန်ကုန်ခဲ့တဲ့အတွက်ကြောင့်ဘုလို့ချမ်းသာနေသလားဆင်းရဲနေသလားလို့စဉ်းစားကြည့်ရင်ဘုံလဝလုကကန္တာရေတန်တရေဩနိကဇနာဘုံလဝလုကကန္တာရေတန်တရေဩနိကဇနာမိဒာသာသနာဆာယာယဒုက္ခံသာတာလဘိန်တုတိယေသနာကိလေသာပုမကိန္ဓုမောအတွင်းဘူကိုရင်းနေကြကုန်သောအရှင်ကုထုဇဉ်တတဝါပေါင်းတို့သည်ဘလို့ကူးနေကြတာဒီကငင်ပြောပါဦးယေသနာကိလေသာအပုမကိန္ဓုမောအတွင်းဘူကိုရွေးနေကြကုန်သောအရှင်ကုထုဇဉ်တတဝါပေါင်းတို့သည်ဘုန်းကြီးတို့သူတော်ရှင်များဘလို့ကူးနေကြတာလဲအတွင်းဘူကူးနေကြတာတဲ့ဟုတ်လားအသက်ကြီးလားလေအပူများလားလေသူတို့ကလည်းလွယ်နေလွယ်တော့သိကလေးလေးတွေရှိပါလားအဲ့ဆိုလို့ရှင်ဟောပြောသွားတာပဲလူကြီးညာကြတော့တော်တော်နဲ့ကိုဟာဖြစ်နေတာလေညာနေပါဗျာပူနေလို့အပူတွေလောင်နေလို့ဒီလိုမလားဧသနာကိလေသာအပုမကိဟိန္ဒုမောအတွင်းလို့ကိုရွေးနေကြကုန်သောအရှင်ဘုဒ္ဓဇင်တတဝါပေါင်းတို့သည်ဩနာဝလုကကန္ဓာရေနှေခာတိတိနေပူကြီးနိုင်မင်း၌သည်အတူဘူလံတံတေတံတေယောအပုရောကတရာဤဥစ္စဝတောတန္တာရေညောရှိစုံကြီးစုံနေတိနောအတ္တမယခြံယဟဘုံမသွေဒဂိဝေလေဝိနေယဖြစ်သောတန္တရာဤတဲ့၌ဩနိကာမိဟောဟောတကေတံဖြင့်အပေဘောင်မိတ္တဂျိုးရုမဖြင့်တမောမောတဟကဲ့တရှုရှုတဆိုင်ချင်နေအပူရဲဆူလဲလဲဖြင့်အပူတဲ့တွေဖြစ်နေနေကြလေကုန်သတိတရားဟောတရားနာနှစ်ပြာတို့အနမတကသန္တရာတချောက်လုံးမှာအပူတဲ့တွေတဲ့ဟောတဲ့တွေအပူတဲ့တွေဟုတ်ရဲ့လားအေးအပူတဲ့တွေဖြစ်နေနေကြလေကုန်သတိဒေသနာသောအပုမကင်းလူဖြင့်လူယောင်အပုကောင်တို့သည်ဒိဋ္ဌသာသနာဆာယယစိတ်တည်းငင်းစည်စိမ်ထမ်း၍ပျော်မွေ့အေးကြီးသစွာသောခညာသာသနာမဟာဂတိုင်းဆုံးဉိုင်းစိတ်ဆန်းရဲ့အေးချမ်းသာမျက်ရှင်အဆုံးမှသာသနာအရေးမှန်နာကိုွင့်မရခဲ့ကြတဲ့အတွက်ကြောင့်ဟိုလိုတတန်တရားလုံးအပူတိုက်ဆူလည်းလည်းဖြင့်အပူတည်းပြည့်ပြည့်နေကြတယ်ဟုတ်ရဲ့လားအဲ့တော့ဘုန်းကြီးကစဉ်းစားကြည့်တော့ဩပညာရှင်တွေကပြောတယ်အပူကောင်ကြီးဘုရားရှင်ကလည်းပဲပေါ်ထားတယ်ငါတို့တွေဟာအတွင်းကလည်းဘူးအပြင်ကလည်းဘူးအထက်ကလည်းဘူးအောက်ကလည်းဘူးဟုတ်ရဲ့လားအပူကင်းရရဲ့လားကင်းပါဗျာဘယ်ဘဝကင်းခဲ့တော့ကင်းပါဗျာဘယ်ဘဝမှကင်းပါဗျာမကင်းခဲ့ဘူးမျိုးရုံနဲ့နှိမ့်ဆက်နေတဲ့ဒိဋ္ဌိလေးတွေရှိနေတာဒါကိစ္စတမိက
ကိစ္စမရှိတော့လည်းပဲသူတို့ရဲ့ဝမ်းရည်တွေသိရရတာရှာပွေးနေရတာဒါလည်းအပူပဲဟာတော့များဘုရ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 ားဘကြောက်ကြားပြီးတော့ပူရတာဟုတ်ကြရဲ့လားမှန်ပါဗျာဒါဆိုမရှိတဲ့တော့လဲတောင်းတဘူးရှိတယ်တော့လဲတောင်းတာရှိတယ်တော့လဲကြောက်ကြဘူးရှိတယ်တော့လဲကြောက်ကြမရှိလည်းဘူးရှိလည်းဘူးရှိတယ်ဘူးရှိတယ်ဘူးလူလူလူအတ္တမီအောင်မီးမုံနေသူအတ္တမီအောင်မီးမုံနေသူဘာနေသူမုံနေသူပါရဲ့ဗျာအထက်မီးအောင်မီးမို့ဟုတ်လားအပေါ်လဲမီးတင်လိုက်သေးဟောက်ကလည်းမီးတိုင်လိုက်သေးအဲ့ဒီလိုဘုန်းကြီးတို့ရေသရစင်ညာတတ်တတ်လျာလုံးဒီတိုင်းဖြစ်လာခဲ့တာနော်ကဲထားတော့အခုဒီဘဝရပြီတာနာနဲ့ကျုံပြီဘယ်ရင်ကငါတို့အတွက်အကောင်းဆုံးအရေးလဲဆိုတာသဘောပေါက်ပြီအဲ့တော့မြတ်ဗုဒ္ဓရဲ့အဆုံးအမသာသနာအရေးအောက်ကိုဘုန်းကြီးတို့ရေသရစင်ညာအရောက်နှမ်းနိုင်အောင်ကုသပြီးတော့ရောက်အောင်ควายရနော်ပါဗျာအဲ့ဒီသာသနာရေးအောင်ရောက်မှာကိုလည်းပဲတဲ့လည်းခံတာမယ်စိတ်လည်းပဲတဲ့လည်းခံတာမယ်အဲ့တော့ကိုလည်းဘယ်နဲ့ကြောင့်ကိုချမ်းသာတာလဲဘယ်နဲ့ကြောင့်စိတ်ချမ်းသာတာလဲဆိုတော့အမြင်နေရှင်းသွားပြီအရိစ္ဆတိုက်တယ်အမြင်နေရှင်းသွားပြီဒါကကုသိုလ်ဒါကအကုသိုလ်အရေးကိုဖန်သွားတော့သိသွားပြီမလားပါဗျာဒါမှမပါမသိပါလေဘုဒ္ဓမံအတုတ္တမံပြီးပါပြီ။နောက်အကြောင်းမံအကျိုးမံပြီးပါပြီ။ဘယ်လိုပြီးသွားလဲ။ဘုဒ္ဓမံအကုတ္တမံပြီးပါပြီ။အကြောင်းမံအကျိုးမံပြီးပါပြီ။ဟုတ်ကဲ့လား။တစ်စက်တည်းလိုက်ယုံမံနာမံပြီးပါပြီ။ဘာသာပြီးပါလိမ့်။ဟုတ်ပြီနောက်တစ်စက်တည်းလိုက်အောင်ပညာမံပရမမံပြီးပါပြီ။ဒါရက်တဲ့ဒီပါဒီအဲ့တော့ပညာဆိုတာကလောကထဲမှာမတုံ့မဖြစ်လို့သုံးနေရတဲ့အတုံးပဲတကယ်အရှိကယုတ်နံနှပါခန္ဓာ၅ပါးပဲလို့တကယ်သိတာတယ်နော်မှန်ပါဗျာအဲ့လိုသိလာတဲ့အခါကျတော့မစင်ကျင်တဲ့အခါမထင်မြင်ရင်းနေစင်ကျင်တဲ့တစ်ခဏမှာဩယုတ်နံနေဟာအကြောင်းတိုက်ဖြစ်အကြောင်းတည်းမှာငါပပအကျိုးတည်းမှာသူမတော်ဓမ္မသဘောတွေဟာအကြောင်းတိုက်ရင်ဖြစ်တယ်ဖြစ်ပြီးရင်ပြတ်တယ်ဟောဖြစ်ပြီးပြတ်နေတာယောက်ျားဟုတ်ဘူးမိန်းမဟုတ်ဘူးပုဂ္ဂိုလ်တတ္တဝါငါသူပုဂ္ဂိုလ်လို့အရှိကိုရှိတိုင်းသိမလားဘုရားမေဘုကအရေးကိုမမှန်စင်ကဒီပင်ညိုသိရတာမသိတာဝိဇ္ဇာအတိတာဝိဇ္ဇာပါဗျာအဲ့ဒီအပူထဲမှာပဲပြောနေတာကတဏှာအပူထဲမှာပြောနေတာကတဏှာပါဗျာ။အဝိဇ္ဇာကမောဟ၊တဏှာကလောဘ။မောဟ၊လောဘ၊လောဘနဲ့မောဟသည်ကုသိုလ်အကုသိုလ်။အကုသိုလ်ပါဗျာ။အကုသိုလ်တရားအဲ့ဒီအကုသိုလ်တွေကနံပါတ်1အဖြစ်လည်းရှိတယ်။နံပါတ်1အဖြစ်လည်းရှိပါဗျာ။နံပါတ်2မကောင်းကျိုးကိုလည်းပြီးတယ်။နံပါတ်1ဗာတဲ့လား။မကောင်းကျိုးလည်းပြီးပါဗျာ။အဖြစ်ရှိပြီးတော့မကောင်းသောကျိုးပြီးတဲ့အကုသိုလ်တရားတွေကိုဘုရားရှင်များကပေးရတယ်ရမယ်လို့ပြောလားပေးရမယ်လို့ပြောလားပေးရမယ်လို့ပြောတယ်ဘုရားရှင်ပြောစင်များတို့ကဟိုတတန်တရားလုံးသေးလာတာနော်အဲကြောင့်အေးနေလားပူနေလားအရေးကိုမှန်လို့လားအရေးကိုမှန်လို့လားအရေးကိုမှန်လို့ပါဗျာအခုရခဲ့တဲ့ဒီဘဝရာတွေကြုံနေတဲ့သာသနာနဲ့ကြုံနေပြီအဲ့တော့ဒါကအကြောင်းဒါကအကျိုးဒါကကုသိုလ်ဒါကအကုသိုလ်ဟောပြောပြတာပြင်းနေသံဃာတော်ရှင်များများတွေဘုရားရှင်တို့စိတ်တက်ဖို့ပြန်ရလာပြီဆိုတဲ့အခါကျတော့အတိဉာဏ်ကြီးဖွင့်ထူလာတဲ့အတိဉာဏ်ကြီးဖွင့်ထူလာတဲ့အတွက်ကြောင့်အရင်ရလာတဲ့အတိတိုင်းကျိုးစာခြင်းညာပွားများကြအထုကြမယ်ဆိုရင်ကိုယ်လည်းချမ်းသာလာလိမ့်မယ်နော်စိတ်လည်းချမ်းသာလာလိမ့်တယ်အဲ့ဒီကိုယ်ချမ်းသာစိတ်ချမ်းသာဆိုတဲ့တရားဒီမိုးပေါ်ကကြာလာတာလားတရားကမှဖျားခံနေတာလားအရေးကိုမှန်သွားတော့လားအရေးကိုမှန်သွားပါ
ဒါကြောင့်နာဖူစရာအယိတ်ကဒေဟိကိုဥတီတော်နေလဲမင်းရင်သာသနာအယိတ်ကိုဥတီပြောနေပါတယ်ဒေဟိသာသနာအယိတ်ဒါကြောင့်ဘုန်းကြီးတွေနောင်တအချိန်ရလို့ရှင်အလုပ်ရှင်လေးဖြစ်ပြမယ်နော်အခုရှင်းပိုင်းကနေပြီးတော့ဒီကုန်းချွတ်ရအောင်ဒေသနာသောဘုမကင်းလူဖြင့်လူရောင်အပူကောင်တို့သည်ဒေတာတာလနာဆာယယစိတ်တငယ်ငယ်စီစိန်ခံ၍ပျော်မွေ၏ကြည်လာစွာသောဖယားတာဒနာမဟာဂန္ဓာဆုံးမြိုင်စိတ်ဆန်းရည်ဤတန်၌ဒုက္ခကိုယ်ကလည်းချမ်းသာစိတ်ကလည်းချမ်းမြေ၍ပျော်မွေရှင်မြူးခြင်းကို၎င်းသာတံအပုနေပွေစင်းရဲနေကွာနောက်ဆက်ရည်ဖြစ်ပွား၍အတ္တမျိုးမျိုးကို၎င်းလဘိတုချမ်းသာတဲ့ဒီလိုပဲတော့မှမငင်းဘူးပဲဘောဘောဘောအလိုရှိတိုင်းချမ်းသာတဲ့ဓာရီကိုကောင်းစွာမသိခံစားကြရပါပေကုန်တတိလို့ချမ်းသာသွားလဲဘယ်ပုဂ္ဂိုလ်တွေအရေးကိုမှားလို့ဆင်းရဲသွားလဲဆိုတဲ့သာရဏဗေအများပြားရှိညာဆိုလဲရှင်နန်းကပြောခဲ့တဲ့ကေရီပန္ဒံပါဠိတော်သက္ကမနာတော်သန္တာသီရိတောင်းနဲ့ပြောရအောင်နော်ရရှိကုရမြတ်ကြီးသတ္တတေကြာရှင်တဲ့ကာလသမယကသာဝတိကြီးနဲ့အမိနာယမနမဟာတလပုံနာရွာအရိယမနာမဟာတာလပုံနာရမဩစတနာပေါ်ကျွေးဝတဲ့ဂျင်းကြီးချက်ယုံတထေးကြီးနဲ့တတိကတော်မောင်နှံဆုံးတို့မှာယင်းနဲ့တေချာတမိလာယရဏတယောက်ဖောင်းပြောင်းလို့လာတော့ဘုရွေယင်းနဲ့တေချာတမိလာယရဏကိုဆန္ဒလို့အမည်ပေးတယ်ဘယ်လိုအမည်ပေးဆန္ဒလို့ယောဏ်ပြဘယ်ကိုရတာမဟုတ်ဘူးနော်โอ้ยมนะมหาตาลปุญนาญาณกะตะเถจีตะเถกะโรจีโกเยตะอุจีโดตะมีมะสันตะตะเบลอดีญญีโกปิยะโรสรอดีญญะติฉาตะมีนะยะระนะกะเนมวยควาโรอะติตะมีกะเลโกญินเลยะเดฉิคะมะนิรันดะปายะสิทธิ์เถตะลงดาเดมะอัปปะตังมะยิญะจีเนตั่นชิ่นตวะเดဒါကြောင့်ငါတို့ရဲ့သမီးလေးဟာသူ့အမည်ကိုယူဆောင်လာတာပါပဲရှင်လို့ယင်းနဲ့တေချာသမီးနာယရဏကိုစန္ဒလို့အမည်ပေးဘဝတန်လုံးဘဝလည်းလည်းပကုဏ္ဏနဲ့တေဝါကတော်ကစီနဲ့နဲ့သူဖြစ်အောင်ကျွေးမွေးပြုစုယူရပြီးတော့လာခဲ့ရသမီးကလေးအရွယ်ရလာသလိုနိဗ္ဗာန်ပိုင်းရဲ့စီမံရေးကအကျကျလာတယ်တဲ့သမီးကလေးတစ်ဆယ်လေးငါးရှစ်နှစ်ပြုပြင်းနှုတ်နေတဲ့အရွယ်ရောက်လာတဲ့အခါမိဘကပါပိုက်ဆိုင်ငညဥစ္စာအထံသာပြီးဟာဘယ်ကုန်ဘယ်ဤနဲ့ပြည့်စုံကုန်တယ်မပြုတ်နိုင်ဘူးဘုပ္ပောင်းစရာမရှိတော့အောင်ကိုယ်နဲ့ဆင်းရဲသွားတယ်တကယ်ချမ်းသာတဲ့ပုဂ္ဂိုလ်တွေနော်ဒါကြောင့်ဓမ္မခိုင်တန်းတိုင်းအိမ်ဆောက်တော်လေကံပေါက်လည်းရင်လဲတတ်တယ်ယူတတ်တယ်ပြီးတော့မလားဓမ္မခိုင်တန်တိုင်းအိမ်ဆောင်တော့လည်းကံပေါက်နဲ့လဲတတ်တယ်တဲ့ဒါကြောင့်ကံစကားကံနာမှာညာရှင်ကသဗ္ဗတ္တကမ္မတ္တကမ္မတ္တယတာကမ္မယောနိကမ္မတ္တုကမ္မပတိတရဏယေကမ္မတ္တရိတ္တိကလျာဏဝါပါပကံဝါဘုရားရေတရာချက်များမြတ်ရှင်ရဲ့အဆုံးမသာသနာအရေးအောက်မရောက်ခဲ့တဲ့မြတ်ကန္နပလုံကန္နာလင်းပြီးကန္နာလင်းအဖတ်နဲ့ပဲလာခဲ့ကြတာနော်ကံမိကံဖတ်နဲ့လာခဲ့ကြတာအဲ့တော့သာသနာနဲ့ကျုံးလာတော့ကံမိကံဖတ်ကိုချိန်ခံပြီးဉာဏ်မိဉာဏ်ဖတ်ကြောက်ခွင့်ရတာပေါ့ကံမိကံဖတ်ကိုချိန်ခံပြီးတော့ဗာမိကံဖတ်ဉာဏ်မိဉာဏ်ဖကြောက်ခွင့်ရတာဟုတ်အဲလိုဉာဏ်မိဉာဏ်ဖကြောက်နိုင်တော့မှဓာကယုတ်ဓာကနံဓာကပြညာဓာကပရမတ်ဓာကဖြစ်ပြီးပြည့်တဲ့တရားအသိရဘူးလားသိပါဘူးခင်ဗျာသိလာသိရတယ်
ဲဆိုညပါလို့တပင်းကနေအရေညလာသလိုနိဗ္ဗာန်မှာရှိပါရဲ့ကကြလာတယ်ဒီတော့တမီးဖြစ်တဲ့နတ်ဆန္ဒကလေးကစဉ်းစားတယ်ဩငါ့ရဲ့အမေတို့အဖေတို့ငယ်စဉ်တုန်းကကလေးဘဝတုန်းကအမတန်မှချမ်းသာနေတဲ့ဝိနည်းကျင်ညာယတ္တကံမှဒီဝတိကြောကြောချင်းတရင်ကုန်နဲ့တတုံတုံမွေးပန်းမွေးပြန်းကြတဲ့တစ်ခင်းကြီးနဲ့တစ်ခင်းကတော့အခုတော့ငါ့ကိုမွေးဖွားပြီးတဲ့အချိန်ကကလည်းသာပြီးတော့စင်ရွန်းနေရအောက်တန်းကျလာတာအောက်တန်းကျပြီးတော့လာကြတာဒါဟာငါ့ချောင်းနဲ့ဖြစ်ရမယ်ဟောမဆန္ဒကလေးကအချာချာဘယ်သူဘယ်သူမှအပြစ်မတင်တဲ့သူကိုမွေးပြီးမှဖြစ်လာတဲ့အတွက်ကြောင့်လို့ဒါသူကြောင့်လို့သူကယူဆဟုတ်တယ်မလားမှန်ပါဗျာဒါသူယူဆတယ်လို့ဟုတ်ချင်တယ်ဟုတ်မယ်မဟုတ်ချင်တယ်မဟုတ်ဘူးလေသူယူဆကုန်နေကငါကြောင့်ပဲဖြစ်ရမယ်ငါကမမွေးခင်တစ်ချိန်ကအမတ္တမချမ်းသာလာတဲ့ဒီကနှစ်ပတ်ငါကမွေးဖွားပြီးတဲ့အချိန်ကကလည်းဆက်ပြီးတော့ဘုရားဆရာမရှိတော့အောင်ဆင်းရဲခံလိုက်ရအောက်တန်းကျခဲ့တယ်အဲ့တော့မိစ္ဆာတန်ကြီးစဉ်းစားလူဘဝရခဲ့ညာတော်လည်းပဲဘဝရဘဝဘဝဓမ္မကဗ္ဗကဒါနနေခဲ့တဲ့အတွက်ကြောင့်မလို့ညီမွေးရတာဟောဘယ်လိုမှအပြစ်မဖို့ဘူးသူ့ကိုယ်သူ့ရဲ့အပြစ်ရှာဖို့လေဘဝဘဝဓမ္မကဗ္ဗကသူဒါနနေခဲ့လို့အခုလိုမွေးရတာတဲ့ဟုတ်တာပါဘုရားနာကတ္တောဘုရေပုံဉ္စကိဉ္စီအာယတိကာရဏတတံနုနာမယပပံအတ္တဘောဂတကရဏံမယဆေနွနယသန္တမိယဇနမတိဘူရေရှေဟောင်းလွန်လေဟောတိကဝဝိစီကဘူရေရှေဟောင်းလွန်လေဟောတိကဝဝိစီကအာယတိကရဏံနောက်ကတော့ဤကိုမတွေ့မိကလေးတို့ကြောင့်ခြေစီဘုရားတပည့်တော်ပန်းရည်ချက်တော်ကုသိုလ်မျိုးကမနာကတံမပြုတ်နေတဲ့အလွဲကြီးလွဲခဲ့လေတို့သလားသူကိုယ်သူအပြစ်ရှာနေတာရည်ချက်တော်ကုသိုလ်မျိုးကမပန်းလေးတပည့်ရည်ချက်တော်ကုသိုလ်မျိုးကမညီမပြုတ်လို့ခဲ့ဘူးနဲ့သူတယ်အဲ့တော့ပညာရှင်တွေကလည်းဗာပြောဒါနနဲ့တော့မွေးနေတယ်ဘုရားမလားဘုရားသီလနဲ့တော့ယောဂတွေသမထနဲ့တော့စိတ်ဆင်းရဲမယ်ဝိပဿနာနဲ့ရင်နိဗ္ဗာန်နဲ့လွယ်မယ်ဒါနဲ့လေနေသူတော်ကကတာဘုရားဘုရားဘုရားကတာတာမယဉ်ကျတဲ့သူတော်စင်ညာတွေဟာဒါနနဲ့ပတ်သက်လို့ကတော့ဘာမှပြောကြမရှိဘူးနော်တို့တဲ့နဲ့ပြောစရာရှိတာကဘာလဲသိရင်သီလပါဘာလို့သီလပါဗျာသီလတို့တို့တဲ့နဲ့ဘူးပြောရမှာကဘာဝနာပေါ်တော့ဘာတော့မလားဒါကပြဖို့ရာလူတိုင်းလူတိုင်းတွေပြချတော့လက်လက်သီလဆောက်ကြည့်ဖို့ကြတော့နည်းနည်းမခက်ဘူးလားဟုတ်ပါဘူးဗျာသီလဆောက်ကြည့်ဖို့ကြတော့နည်းနည်းခက်သွားပြန်လေဟုတ်ပြီအဲ့ဒီဒါနပြုသီလဆောက်တည်နိုင်ညာတော့လေတစ်ဖက်ကနေပြီးတော့ဘာဝနာစကန့်တက်ထပ်ဖို့ကြတော့ပိုးပြီးတော့ဝေးသွားတယ်ဟုတ်ပါလားဗျာအဲ့တော့ဘုန်းကြီးအကျံပေးချင်တာကဒါနနဲ့ပတ်သက်လို့ကတော့သူတို့ဆင်းရဲဘာမှပြောကြံမလို့ဘူးနော်သီလနဲ့ပတ်သက်လာတဲ့အခါကျတော့ယေရှေကသီလနဲ့တရားသီလပဋိဒါယသတ်တာတော့တတိပဒဏ်နဲ့ဘာဝေယတိအဲလိုဘာများဆုံးကြတဲ့အခါမိမိတို့ဆောင်းသိမ်းတဲ့သင်္ခါကိုအပြည့်ပြည့်ပြီးတော့တဲ့။တတိပဒံလေးမျိုးတစ်မျိုးမျိုးပွားပါဟုတ်ကဲ့လား။ငါမှချစ်ပါခွဲမထားဘူး။အဲ့တော့သင်္ခါဆိုတာဘာလဲတဲ့အခြေခံပဲ။သင်္ခါဆိုတာအခြေခံပဲ။ဘုဒ္ဓတတ်ချက်မှချောင်းမယ်၊သူ့အစားကိုယ်ယူခြင်းမှချောင်းမယ်၊သူများအင်အားကျွန်းလို့ခြင်းမှချောင်းမယ်၊ပူဇော်ပြုဆိုခြင်းမှချောင်းမယ်၊သင်ရဲ့တောက်ဆားခြင်းမှချောင်းမယ်။အဲ့ဒီတကယ်ကိုချင်းစာရှုတော့ကပြန်ကြည့်ရင်လည်းနာမကြိုက်တယ်လို့နာမဒီလို့တော့ရင်လည်းသူတော်ကကြိုက်မှာမဟုတ်ဘူးဆိုတော့ကိုချင်းစာလေးနဲ့တော့ရှောင်းမယ်ဆိုရင်ကောင်းကောင်းကြီးရှောင်းလို့မရဘူးလားရှောင်းပါဘူးခင်ဗျာ
အဲ့ဒီ၅ပါးသေနာအခြေခံလာလို့ရှိရင်ဒီလနေသာယတိလေပရိဒါယသတ္တရောတတိပဒါနေပါဝေယအဲ့ဒီသေနာကိုအခြေခံပြီးတော့ဒါယဒုပဒနာတတိပဒံဝေဒနာဒုပဒနာတတိပဒံစိတ်တုပဒနာတတိပဒံဓမ္မဒုပဒနာတတိပဒံဆိုတဲ့အဲ့ဒီ၄မျိုးတွေကတစ်မျိုးမျိုးကိုရှုလို့အောင်မြင်သွားပြီဆိုရင်ဘဝကန္တရာဥဒ္ဒရဏိနာအတ္တတဒါနိနာဓမ္မောဘဝမှာဖောက်ပြန်စီရရတော့ပြီရဲ့ချင်းရလားမသိဘူးဟုတ်ပြီဒါကြောင့်မလို့ငါသီလဟာနေနေတယ်ဆိုလို့ရှင်လိုတာလိုမှန်သိဖြစ်ပြရမယ်နော်ဘာဝနာစကတ်တဲ့ဒီဘဝမှာမဉ္ဇဉ်ဆက်တဲ့ဘုံဉ္ဇဉ်ဘုံဝင်မှုပြောမရဘူးမဉ္ဇဉ်ဘုံဉ္ဇဉ်လည်းလည်းဧကံရတဲ့ရမှာပဲမရရင်ရိုးစိကတော့ဖြစ်ဖို့အသေးချမ်းမလားကဖြစ်ဖို့သေးချမ်းသွားတယ်ဒါကြောင့်ဒါနလည်းမနေကြပါနဲ့သီလလည်းမနေကြပါနဲ့ဘာဝနာစကတ်ကိုလည်းပဲတည်နေကြပါဘိုးနိဗ္ဗာန်ဆိုရင်ဟောနေတာဘုံဉ္ဇဉ်ဖတ်ဖို့တဲ့သာသနာ့ကျုံဒီလူပုံသုံးပေါင်းကုသိုလ်ပြုတဲ့မှန်လိုက်ပါလို့မှန်လားမှန်ပါဗျာမှန်လိုက်တာသာသနာ့ကျုံဒီလူပုံသုံးအောင်ကုသိုလ်ပြုဒါနရဲ့ပြိနာရဲ့ဘာဝနာရဲ့ဆုံးအောင်ပြုရမှာနော်မှန်ပါဗျာအခုနာကတ္တံကိုယ်ရေပုံဉ္ဇဉ်ကိစ္စရာယတိကာရဏကတ္တနုနာမယပပံအပ္ပဘောကတကရဏဣစ္ဆန္ဒညီဟောဒီဒါနတွေနဲ့လို့ညီမွေးခဲ့တာမွေးခဲ့တာအဲ့ဒီလိုစဉ်းစားတွေးခေါ်ရတာနေပြီးတော့အေးဒါကသစ္စာမရှိဘူးငါရဲ့မေရေသေးသေးကအိုကြီးဟူမှရောက်နေပြီသူတို့ရောသူတို့အရေးကောင်းမှစွာမသိခိုင်းတော့ဘူးငါရဲ့အမေအဖေကမမွေးခင်ကလို့ချစ်တဲ့ချမ်းသာနေနေစဉ်ကပြုစုခွင့်လုပ်သွေးခွင့်ရမှာမဟုတ်ဘူးအခုစည်းစိမ်ဥစ္စာတွေရှာပါသွားတဲ့တခဏနာဂတကံပြန်ပြီးတော့ပြုစုခွင့်လုပ်ပြုခွင့်ရတာဟာငါအတွက်တန်ကောင်းခြင်းတစ်မျိုးပဲ။ဟောအတ္တဆရာတက်ကတွေးလိုက်ပြန်တော့သူအားရရက်တက်သွားတော့ဒီမှာတပါကိုဘာလို့ရမှာမဟုတ်လုပ်တွေးရမှာမဟုတ်အလိုရမှာမဟုတ်လုပ်တွေးခွင့်ရပြီလုပ်တွေးခွင့်ရပြီဆိုပြီးတော့သူစဉ်းစားလိုက်မိမဘာတပညာမမမရှိပဲမိစ္ဆာတာမိဘတပ်ပါဟာလေလာဝန္ဒဝညီဘလိုလုပ်ကျွမလဲသူစဉ်းစားလိုက်စဉ်းစားလိုက်တော့မိမဘာတပညာမမရှိဘူးတတ်နိုင်ပါဦးလေဘာရိုးလျှောက်ပြီးတော့အလုတ်ကောင်းရင်အလုတ်တော့ရတာကောင်းပါရဲ့ဆိုပြီးဘာရိုးလျှောက်ပြီးတော့ဟိုအိမ်ကြီးရှင်တို့အမေတို့ဘေတို့သမီးမေးစမ်းတာကိုအလုံးကြီးရှင်ခက်ကြဆန်းပါတဲ့အဲ့ဒီခါကျတော့အတန်ကြာသနာပါစေညနာမြင့်ချစ်ခင်ပါစေချစ်စရောကတောင်းခဲ့လို့လားမပြောတတ်ဘူးအတန်ကလေးကြားရတယ်ဆိုလို့ချင်းဟဲ့သမီးမေးစမ်းတာလာသမ်းပါဦးအေးအမေကိုဒါလေးပူပေးပါဦးအတော်ကိုဒါလေးပူပေးပါဦးအကြီးကိုဒါလေးပူပေးပါဦးအနတ်တကျောက်တော့အလုံးလေးပူခိုင်းပြီးတော့စားစရာတွေမဟုတ်ဘူးဆရာတွေကိုသိရလာတဲ့ဆင်အပတယပြည်ပြီးတော့အမေကဓာလေးဆန်းလိုက်အဖေကဓာလေးဆန်းလိုက်အမေကဒီအမေကဒီအဝတ်နဲ့တော်တယ်အဖေကဒီဝတ်နဲ့တော်တယ်အစားတွေလည်းချေအဝတ်တွေလည်းပြည်ပြီးတော့ပြုစုလုပ်သွေးလာတာမလားယမလာဆောင်နှစ်တွေအကောင်အတော်ယုံလာတဲ့အခါယကူလာဆောင်နှစ်တင်းများတာတော့ဣန္ဒတရေရာချင်းကကာလတမယမှာသူတို့နေထိုင်ရာဗမဏမဟာသနပုံသားရွာကြီးကိုသတ်ဆိုယောဂဆိုကြီးတခုဝင်ရောက်ဆက်ကပ်လာတော့ဟိုယောဂဆိုကြီးဝင်ရောက်ဆက်ကပ်လာတဲ့အခါမှာရွာနေသူအများပြားတွေဟာတပြုတ်ပြုတ်တုံးတုံးထက်ထိတိကြတာတဲ့ခုဆက်ယောဂကြီးတဲ့အဲ့တော့ခြေနောင်ရေးတွေးနိုင်တဲ့မိဘတစ်ပါးကသမီးကလေးကိုအသာအရာအနာခေါ်ပြီးတော့ဘာပြောလဲဆိုတော့သမီးငါတို့နေထိုင်တဲ့အခုဒီဘာကြီးမှာကတ်ဆူယောဂါဘူကြီးဝင်ရောက်နေတယ်။ဤနိုင်မှလုံးမှသမီးရဲ့တကြောင်အမေတို့ဖေတို့ဆိုတာကနေဖို့နဲ့တည်ဖို့တည်ဖို့ပဲရှိတော့တယ်။သမီးကလေးကရှင်မလူချမ်းသာဆိုတာအများကြီးခံစားဆန်းစားရအောင်ပါ။ဒါကြောင့်မလို့အမေတို့ကိုငဲမနေနဲ့အမေတို့ကိုထားပြီးတော့
ဟောဒီကသုဘေသူကြီးကဝိယကိုသတိပြပါသမီးရဲ့လို့ဆိုတော့သမီးကလေးကပြေးနိုင်ပါမလားပြေးနိုင်ပါမလားပြေးနိုင်ပါမလဲအမေတို့ဖေတို့အမေကိုချစ်တယ်ဆိုလို့ရှင်ဒီစကားမျိုးမပြောပါနဲ့သမီးနောက်ထပ်မကြားမရစေနဲ့ဆိုပြီးတော့မိဘနှမရဲ့လက်စ်ကိုဖဲ့ပြီးတော့သမီးကလေးငိုနိုင်ရတာမိဘနှမကလည်းပဲပြောတာပြောရတာဘယ်နှင်းမြတ်မလဲမခွဲချင်ဘူးမဖာချင်ဘူးလေခွဲပါချင်မလားမခွဲပါချင်ဘူးဝေဒီညာမတိသာမိသာဘသုံးယောက်တယောက်ကိုတယောက်ဖဲ့ပြီးတော့ငိုနေကြတာဟာသံသနေတာဆင်းရဲနေတာဆင်းရဲပါဘုရားကိုယ်လည်းမပြန်နံလားစိတ်လည်းမပြန်နံလားမပြန်နံပါဘုရားကိုယ်လည်းတန်စိတ်လည်းနှမ်းတဲ့အရေးဒီပါရဲ့တန်ရောစင်အရေးအားရိတ်တဲ့တန်ရောစင်အရေးဟောသူတို့သာမိသာဘသုံးယောက်သူတန်ရောစင်အရေးအောက်မှာနော်ကိုယ်လည်းတန်းနေတယ်စိတ်လည်းပဲတန်းနေတယ်ကိုယ်လည်းတန်းစိတ်လည်းတန်းတဲ့အရေးဟာတန်ရောစင်အရေးအဲ့ဒီအရေးရောက်မှာတို့တို့တို့ရောက်နေကြတယ်အဲ့တော့ဒီနေရာမှာဘုရားတဲ့တော်ဆင်းရဲဘုမိသားစုနဲ့နေတယ်ပဲဖမ်းအဲ့ဒီမိသားစုနဲ့နေရတဲ့အချိန်ကလေးမှာရရှိကိုဘုချက်ငါးပါးကိနခံယူပြီးတော့နာမနေရရဆက်မနေရရရက်တော်လေးချပြီးတော့ဓမ္မလင်ကိုပဲထိုင်နေကျုပ်ကပဲထိုင်နေပေါ့ဗျာဝင်လေတိဖတ်တိတိဘုကမကြည့်လည်းပဲဒီဝင်လေဖတ်တိရရှိမနေကရှိနေတာပဲအတိတ်ကသဘောရလေစိတ်ထဲနဲ့ရှိထုတ်တယ်ဘုကလုံးရတာဟုတ်ရဲ့လားမှန်ပါဗျာဘုကလုံးရတာဟုတ်ဘူးဘုကလည်းလုံးရတာဆိုလို့ရှိရင်ဘုရားမေးမလို့ညအိတ်နေတဲ့အခါဘုသူ့အကူကြီးတောင်းတယ်လို့မေးမလို့ဘုကလုံးရတာဟုတ်လားဟုတ်ပါဘူးအဲ့တော့တတိထားပြီးတော့ဆိုင်ဆင်းလိုက်တဲ့အခါရှုထုတ်လိုက်တဲ့အခါအာတိတနာတိဘာကလေးကလေးဝင်လာထွက်လာအဲ့ဒါလေးကိုဝင်ပန်းကြီးဝင်လေတိထွက်လေတိကိုသူ့တဘာဝအတိုင်းဝင်လေထွက်လေတဲ့ဝင်လေကလေးရဲ့ပေါ်မှာမိမိကအတိလေးတန်းပြီးတော့နှပ်ပြီးနေမဲ့သိပြီးနေမဲ့ဆင်းရင်အဲ့ဒီသိနေတဲ့အချိန်ဟာတန်ရောသနိယရေတန်ရောရှင်ရဲ့အာယုန်လေးအများပြားလဲရှိနေတယ်မိမိမှာလည်းပဲဒီတန်ရောရှင်ကြီးရှိနေတယ်သို့တော်လည်းပဲအဲ့ရဲ့ရှင်ကလေးမှာပူလောင်စေတတ်တဲ့ကိလေသာတရားတွေကပူလောင်နိုင်သလားမပူလောင်နိုင်ဘူးနော်လောဘကိလေသာဝင်သလားဒေါသကိလေသာဖြစ်သလားငာနဲ့ငါသာနှိုင်းတရားဆိုတဲ့မာနတရားကိုဝင်နိုင်သလားမဝင်နိုင်ဘူးဒါသာသနာရဲ့အရေးအောက်အစကလေးရောက်ရဖြစ်ဖြစ်တယ်နော်။ကိုယ်လည်းပဲချမ်းသာတယ်စိတ်လည်းပဲချမ်းသာတယ်။အဲဒီကနေပြီးတော့ဒါကယုံပဲတဏ္ဍာနဲ့ယုံတဏ္ဍာရဲ့အပေါ်မှာပိုင်းတိုင်းပိုင်းတိုင်းနဲ့ပိုင်းနဲ့ချာချာသိလာပြီဆိုတော့နာမရူပပရိစေတဉာဏ်သစ္စာပရိက္ခဉာဏ်အကြောင်းနဲ့အကျိုးပဲပိုင်းနဲ့သိလာလို့သစ္စာပရိက္ခဉာဏ်အဲ့ဒီဥပ္ပဒါဉာဏ်ဖြစ်တဲ့ဓမ္မရူပပရိစ္ဆေဒဉာဏ်သစ္စာပိဋကဉာဏ်အဲ့ဒီဉာဏ်နှစ်ဉာဏ်ကိုချိန်ထားပြီးတော့အကြောင်းတိုင်းမျက်စိမှာနာမနှာခေါင်းမှာတရားမှာကိုယ်မှာမနှောမှာချိန်လာကြတဲ့ယုံနာနေကဖြစ်ဆွတဲ့နေရာမှာပဲဖြစ်တယ်ဖြစ်တယ်ဖြစ်တယ်လို့စိတ်လေးကြီးကြီးတော့သိတာလေးနဲ့နော်အဲ့ဒီလိုယထာဘုဒ္ဓဉာဏ်တည်းယထာသဘောဝသာဏဉာဏ်တဏ္ဍမဟုတ်တိုင်းမှာဆိုတာသိလာကြပြီဆိုရင်အပြင်ကလည်းဤအပြင်ကလည်းငိတ်ပြီးတော့အဒီကလည်းဤရဲ့အဆင့်ကြီးရောက်တာလေတဲ့အဲ့ဒီချိန်မှာပြောချင်တာကတကယ်ရှိကိုတကယ်သိတာတော့ကိုယ်လည်းပဲချမ်းသာတယ်စိတ်လည်းပဲချမ်းသာတယ်ဘယ်ရည်တည်းနေရင်သာသနာအရေးအရေးလေအကြောင်းနာကိုစေရအကြိတ်ပါဟုတ်ပြီအဲ့ဒီကြတော့မိဘနှစ်ပါးနဲ့သမီးကလေးသမီးတပါသုံးယောက်ညနေဆွေဆွေပြီးတော့ဘိုးဘဲစင်နေရာကတရားနဲ့တရားတုံးအတုံးနဲ့တိတ်ပြီးတော့နေလိုက်ကြတယ်နေပြင်းညမကြပါဘူးသူတို့ရဲ့
ိတ်ပုမေအဲ့ဒီကဆွန်ယောဂသုတိကဝင်ရောက်လာတော့နန္ဒကဝေကျေးဇူးရှင်နေခဲ့တဲ့ဖခင်အချင်းမဆက်လို့ဒေဘဝင်ရရှာသူအဲ့ကြတော့မဆန္ဒကလေးကခြေပွားဝန်းတဲ့ဆောင်ချင်းနိဗ္ဗာန်ပိုင်းရဲ့အလောင်းကောင်ကိုကောင်းမွန်စွာဖြစ်တယ်လို့ပါပဲသိကြပြီးတော့အလုံးအိဆာဝိဆာတွေပြီးသွားတဲ့အခါကျတော့ငါဒီဘာမှာအမေတို့ဘေတို့ရှိလို့နေတော့အခုအမေတို့ဘေတို့မှလည်းမရှိတဲ့အတွက်ကြောင့်ဘုလို့ဘောဂင်ကဆိုယောဂဆိုဒီနှိမ့်ဆက်နေတဲ့ဒီနေရာကမနေဘူးဆိုပြီးတော့ရောက်တဲ့အရာမှာတောင်းစားဖို့ဖက်ကလေးတလုံးဝိဆာတဲ့တတ္တဝါတွေဖြင့်၆နှံ့ကိုဒုက္ခတိကတခြားခြေဦးနဲ့ပြည့်တဲ့ရနဲ့လာလိုက်ဒေဝဝိတ္တေဟဲ့ရောက်တဲ့အရာမှာဟိုအိတ်ကြီးရှင်တို့မေတို့ထေတို့နမေမေဆန္ဒကိုတဆုတ်တခဲဆွန့်ကျင်ကြပါတဏ္ဍကြပါတောင်းဆရတယ်ဟုတ်လားမှန်ပါဗျာဘုကလည်းခေါင်းကြီးကလည်းရှာကဆုပိစုကြီးကလည်းဝင်ရောက်ဖိတ်ဆက်နေတော့ဟောပင်မလိုက်တာဆင်းရဲလိုက်တာဒုက္ခမြတ်တရားဝင်တဲ့ငါထက်နဲ့တက်တယ်ပြီးတော့နာခင်းရတယ်ဘုရားတိရောကလက်ခံပညာညာတော့ level 2ရဲ့နောက်ဆုံးစစ်ညစ်ကိုစစ်စစ်ကြည့်လိုက်တဲ့အခါကျတော့ယမနာမဟာသလပုံနာယောကလာတယ်။အော်ဒီဘာမကဒီကဆိုယောဂဆိုတဲ့ဆက်ကနေတာပဲလို့ဝိအေးပညာရတနာကတိထားကြတဲ့အတွက်ကြောင့်သူ့ကိုလက်ခံကျင်တော်လည်းပဲအဲ့ဒီကဆိုယောဂဆိုကြည့်ကိုကြောက်မလို့လက်ခံရရလား။လက်မခံရဘူး။အဲ့ဒါနဲ့ပဲလဲလဲပြီးတော့သွားရင်နိုင်ရင်ကဒီပါတတိယလက်ဆိုတော့အိုးအမေတို့ဖေတို့မသိခင်ပြောသွားတဲ့ဇာကသူကြားရောင်ကတည်းရဲ့အမေတို့ဖေတို့ကနေဖို့နဲ့တေဖို့တေဖို့ကနေနေပြီးဒါရောက်မလို့အမေတို့ဖေတို့ကိုနဲ့မနေနဲ့တတိကရှေ့အတိတ်ရဲ့ကငယ်ငယ်ဒီဘဝလူချမ်းသာအများကြီးခံစားရအောင်ပါတည်းရဲ့အမေတို့ကိုထားပြီးတော့ဝိရကိုပြီးပါတော့လို့ရုပ်ခဲ့တဲ့ဇာတ်သူကြားကြောင့်ပြီးတော့အမေရောဖေရောပြောတဲ့လူချမ်းသာဆိုတာဒါလားမိဘနှစ်ပါးကိုတတာပြီးကြားရပြန်ပြီလေညက်ရီတွေကဟုတ်တယ်မလားဘယံတတဝတ္တိယသံဝါကိစ္စဇီဝိကဒီကရောမန္တကတိသဒုက္ခိတံဒုမတိတရမတာပိတရောအတ္တဘဝသုသွားကြပါလေจิตรเชโอมิเกนภาเกนตะปะตะติโตเยอะหาอะเมติอะภิปยอกโตติมะนอกอะทูอังเณอุเตยะชอกเถดุขะเตจุนโนมะติพยังวาเปญโญญญะละกายาสังวามะชะไนบะญะนะมวยเนยวะเรเล็บปะต้องซะยะเรอะภิสุละกาเคสะสีวิกาဘဝစဉ်ထွေးမချောင်းမိခလိုတော့ခမန်းနေအောင်မကျွမ်းလန့်လို့တမွဲတကန်ရှာပွေမတည့်ရောအတပွေရနေရပါတဲ့အမေဖေးတို့ရဲ့ဓာတိဣရာနီအယခုခန္ဓာဒုက္ခဆင်းရဲမျိုးမျိုးနဲ့တွေ့ကြွေးနေရပါတော့ဘဝကုရိအနေကြောင့်တော့တနေ့ကမအောင်ရှာရတော့လေမတေယုံစာသာမဝရဲ့အပြင်အခြေစဆိုင်ရဲ့နေရပါတော့ဒုမတိတရာမိခင်ဖခင်နှစ်ပါးတစ်ခင်တို့ရဲ့ဒွေတာအစစ်တမီးရင်ချင်းရပါတော့မာမိမေတာရေနေငါတို့ပချာသူစွာဆန္ဒမီရဒုက္ခိတဇနမကိုနေထားတဲ့အခါဧတာစေတ၍ခေမတော်မူကြပါဘူးခရာနေဓာရေသာသမိယဝကျွေးအကျံလွဲ့အံထောက်ထားဆလုံးရောက်ရပါကသမိမိစ္ဆန္ဒကိုကုညီဝိုင်းတို့ပိုင်မှကြပါအမေတို့ဖေတို့ရေဒီခါကျတော့တယောက်တည်းတကူကြီးတကာရမိဘနှစ်ပါးကိုတတိယပြီးတော့ကြားရတဲ့နေရီတွေဟာအေးနေမလားဦးနေမလားဦးနေမှာပေါ့နော်ဟောဘေးအရေးအောင်ရောက်နေတဲ့လည်းမင်းပန်ရောစင်အရေးအောင်ဘေးရောက်တဲ့ဘုရားမဆုအဲ့ဒါနဲ့ပဲဒုက္ခကြီးကမပြီးသေးတော့ခြေဦးနဲ့ဒုတဲ့ရဆိုတော့ပြီးနိုင်ကြလည်းမမြင်ဘူးနော်အဲ့ဒါနဲ့ရှေ့ခိုင်းပြီးဆက်တော့အဘုရားနဲ့ထိုက်ဘုရားနဲ့ပြီးတော့
တမိလည်းကိုသွားမှလည်းဘေးမှုပါဘူးအခုရဲ့အခုရမယ်တွေ့ရမယ်ပါတမိကိုလည်းစားစရာတောက်စရာလေးများရှိရင်တစုတ်တကယ်ဆွတ်ကျင်းတာဆွတ်ကျဲမှလာအခုရဲ့ဆိုတော့ဘုကလည်းကိုချင်းစာတရားရှိတယ်လိုအပ်တာလေးတွေကိုဖြည့်ဆည်းပြီးတော့တမိဒီလိုလျှောက်သွားတယ်လို့ဘယ်ပြီးမှလည်းတမိရဲ့အခုညွန်ပြတဲ့နေရာကိုတိတိကျကျကြည့်တာဟောက်ဝမညွန်ပိုင်အောင်ဆိုင်နေတဲ့အဲ့ဒီနေရာကိုအရောက်သွားရင်တမိတကယ်အချမ်းပြီးတော့တမိရဲ့ဖြစ်အစင်သာဝရခုနားကြဖြစ်ပါလိမ့်မယ်တမိရဲ့လို့ဆိုတော့သိပြီးတော့အားသာသွားတယ်သိပြီးတော့ဝမ်းသာသွားတယ်အဲ့ဒီကိုညွန်ပြတဲ့အတိုင်းပဲဆက်လက်ပြီးတော့သွားလိုက်တဲ့အခါမှာဘုပ္ပံရဲ့ဟိုမိုင်ညိုဆိုင်ပြီးတော့ညွန်ပိုင်အောင်ဆိုင်ပြီးတော့နေတဲ့အဝဝိတ္တကုရေရောက်သွားတဲ့ဆိုရင်ဒုဒုဒုအာကိုရမဲ့တွေ့ရမဲ့ပုဂ္ဂိုလ်ရာသဘောတပင်ကြီးဘယ်နေရာရောက်သွားတာတော့ဆိုတော့ဘိတ္တူနေမာကြီးတူရဲ့ရောက်တိုက်ကြီးအတွင်းကိုရောက်သွားတာအဲ့ဒီနေရာမှာလည်းပဲဆုံးချံပုတ်ချံလေးကိုနောက်ပြီးတော့ဆောက်စားကြတဲ့ဒုဒုဘဝတူဒုဒ္ဒသတွေများကြီးတဲ့အဲ့လိုနဲ့သူကစဉ်းစားလိုက်တယ်အိုမစ္ဆတာအဲ့ဒီတော့အာကောင်းကောင်းတန်လူ့ဥချားတဲ့မှာနေ့အတွက်သစုတ်တဲ့ခေရလို့ဆိုတာလွယ်ပါမလားဟဲ့လို့စိတ်ရဲ့အားငယ်စွာနဲ့လက်သစ်ပင်ကြီးတပင်ရဲ့အရင်မှာထိုင်ပြီးတော့ပိုင်ပြီးတော့စံကြံကွမ်းကြံဆွန့်ကျဲတဲ့ဘုခုဒီမှာတရားထွက်လာပြီးတော့အကက်ခတ်လိုက်တဲ့အိုးကိုလူတွေနဲ့သူမတူပါလားလူကအကူရကြည့်ကြတယ်အပေါ်လဲမပါဘူးတယောက်သေးဒီနေ့ဤတမင်အောင်မှာထိုင်ပြီးတော့ဖိုင်နေတယ်။အဲ့ဒါနဲ့လည်းဝန်လူအကြီးရှိမတော်ခင်တဲ့ဒီတယောက်သေးပြုပပြပြဖြစ်နေတဲ့ဒီမဆန္ဒကလေးရဲ့အနာလားပြီးတော့တမိဘယ်လိုလဲတမိပြောပြပါဦးတမိရဲ့ဖြစ်ကုန်အလုံးစုံကိုပြောပြပါဦးဆိုတော့ပြောပြလိုက်တယ်။အဲ့လိုပြောပြလိုက်တဲ့အခါကျတော့ဘိက္ခုမာလီကအယံသနာသွားတယ်ဘုမအားကိုရမယ်တွေ့ရမယ်ဘဝအယံတနာတော့လေဒါနဲ့ဘိက္ခုနီမလေးကဒီလိုဆိုရင်အမတို့လိုဇမိနေကိုရိုက်တယ်ဝါတဲ့ပိတ်တင်ကတင်ရပြီးတော့ဤတိပဲတဲ့ဒီရီမဲဒီရီမဲမလို့ချင်လားပဲဆိုတော့အမလေးဘယ်နဲ့ပြောပါလိအမရဲ့ကျမဒီလိုသာပြုလို့လို့ရမယ်ဆိုရင်ကျမဘဝဒီချမ်းသာပါဘီအစ်ဒီလိုဆိုရင်ခဏနေဟုတ်ဆိုပြီးတော့ယူလာတဲ့ဆွမ်းကြံတွမ်းကြံတွေကိုသွန့်ဆွန့်ကျဲပြီးဘေကုနီမာလေးကပြန်လာပြီးတော့အဲ့ဒီမဆန္ဒလေးကိုခေါ်ပြီးတို့ရဲ့ဇယတကဲဒေရီမာကြီးထမောက်တို့အရောက်ခေါ်သွန်းဘူးရောက်တဲ့အခါကျတော့ဘေကုနီမာလေးကဇယတကဲဒေရီမာကြီးကိုအချူကြောင်းရှောက်ထားလိုက်တဲ့အခါကျတော့အော်တပိဒီလိုလားအဲ့တော့အခုသူပြောလို့တော့သိရပါပြီ။သမီးရဲ့ဘဝအကြောင်းတွေကိုအသေးစိတ်သမီးပြောပြပါလားလို့ဆိုတော့ဒေကုညီမကြီးကမေးတဲ့အတွက်ကြောင့်မလို့မဆန္ဒကပြောပြတယ်။အဲ့ဒီလိုပြောပြတဲ့အခါကျတော့သူ့ကိုဝေဖားစဉ်ကာလကဆက်ပြီးတော့အသက်အရွယ်78နှစ်ပြုံပြင်းပြုံနေတဲ့အရွယ်ရောက်လာတဲ့အခါမှာမိဘတပ်ပါဘယ်လိုဆင်းရဲသွားဖို့နောက်မိဘတပ်ပါကိုဘယ်လိုလုပ်ကြည့်ခဲ့ဖို့မိဘတပါလုံသွင်းကနေပြီးမိဘတပါခွန်းထုံးသွားတော့အဲ့ဒီအချိန်ကမှခြေဦးနဲ့တက်ရနဲ့လာရကဒီကိုရောက်လာတဲ့အကြောင်းကိုပြန်ပြောင်းပြီးတော့နှစ်ယောက်သားတော့သူ့ရဲ့အတိတ်ကအရေးတပွဲချိန်ခတ်လာတယ်အဲ့ဒီကကြတော့မှခိုးလိုက်ခိုးလိုက်နဲ့ဘိုးဆိုင်ရပြန်ပြီးဒိတ်ဆိတ်နေတဲ့ဘေကုနီမှာကြောင်းတက်ပြီးတစ်ခုလုံးမှသူ့ရဲ့ဘိုးဆိုင်တန်းကဆွမ်းသွားတယ်အဲ့ဒီကကြတော့ငါဒီခုနေသေးဒီမကြီးကတမိမငုံနဲ့လေမငုံနဲ့တမိအဲ့တော့တမိငုံမယ်ဆိုလို့ရှိရင်အမေပြောစကားကိုသိသိချာချာနားထောင်ဖို့နားထောင်ပြီးတော့ငါတမိအကြိုက်ငုံပဲဆိုပြီးဒီခုနေမကြီးကဘာပြောလဲဆိုတော့ဗတာစာရီအကြောင်းပြောပြတယ်ဘလို့အကြောင်းပြောဗတာစာရီအကြောင်းပြောပြတယ်လေအခုပြောပြတဲ့ဒီအကြောင်းလေးကိုတမိသေးသေးချာချာနားထောင်တမိဘဝနဲ့သူ့ဘဝဘယ်သူကဆိုးရဲဆိုရအဲ့ဒီကမှတမိဆုံးချက်ပါပဲသုံးတတ်ပါပဲဆိုပြီးတော့ဗဒ္ဒစာရီအကြောင်းပြောပြတော့အလုံးရဲ့နေ့တရားနာသူတို့ဆင်များတို့ကလည်းဗဒ္ဒစာရီအကြောင်းကကောင်းကောင်းကြီးသိပြီးသားနော်
강강이 있습니다. 에러 바다산이 경경자들의 가져로 바다산이 그냥하 เยนมังกุนันตะก็เลยโตเนี่ยชื่อช่วยตัวเนี่ยโพธิ์เทพโตเตพล่ะตาจิก็บ่ผิดไอ้สงบ่มวยดีเฮ็ดบ่ลบบ่าตาจิชินะสงอาโมยุสิดิตาจิก็ตาเงก็นิพพานะปะเนมังกว่าก็แตกอยู่รูปิรุเตพุทธมะละเฮ้ยขาเจอมา ผู้ป่วยอย่างแม้อัปปุอย่างแม้ช่วยอย่างแม้ขันธ์อ่ะอวุธไม่สิ้นไหนเนาะอังคุเวอายุมาจิตตัวเนี่ยเนาะโลกะอะไรตันยุสินอะไรเอากันนี่ไปแล้วพระญาติเนี่ยสู้มาตีละตมาธิปัญญาทุตันนั้นไปตัวแล้วอดาสารีหาอาตมิกว่ายันดับชัดตัวได้มั้ยล่ะศาสนาเอ๋ยเป็นไม่ไหนเนาะผู้เลยเป็นฉันตาตัวได้สิทธิ์เลยเป็น ท่านนั้นว่าได้โอ้เล่นท่านน่ะสิทธิ์และท่านน่ะได้อยู่ที่ไปนี่เอริกาจะกันนะยอมเนี่ยได้ทีมาจริงๆก็ตะมีอกูจ้างอยู่คนน่ะอกูตะมีจ้างอย่างได้อาจารย์มาทุบกัดดินเนี่ยตะมีเนี่ยชื่อเสียงด้วยเนี่ยบรรดากันสุดแล้วตะมีเอ้ยโดยสรุปมามัสสะนังกะลีอกูติดอกูติดตัวได้ไอ้ไฉ่ตีตัวได้ป่ะเนาะตะมี အခုသမီးချမ်းရတဲ့အကြောင်းအရာတွေကသမီးတခြားလို့မထင်မှန်းတဲ့သမီးရဲ့အခုသမီးကိုပြောပြနေတဲ့သမီးရဲ့ရှိကသီရိမာကြီးဟာဘဒ္ဒစာရိပါပဲအမေဟာဘဒ္ဒစာရိပါသမီးရဲ့လို့ဆိုတော့ဘဒ္ဒစာရိသီရိမာကြီးကသူ့ရဲ့ဘေးဘဝအကြောင်းကိုပြန်ပြောင်းပြီးတော့တန်ဝေကရရှိတာဖလား ဒီနေရာမှာလွယ်လင်းတဲ့ပြောမယ်ဆိုရင်မဆန္ဒကြနေတဲ့မျက်ရည်တွေကိုတန်ဝေကဒီကုတော်ပုံဝါစနဲ့တုတ်ပေးနေတာပဲပေါ့။တန်ဝေကဒီကုတော်ပုံဝါစနဲ့ကြနေတဲ့မျက်ရည်တွေကိုဘာလုပ်သိ။တုတ်ပေးနေတဲ့အဲ့ဒီကြမှာအဆိုင်ကြီးကြီးအငုတ်တိတ်ကြီး။ဒီချိန်ကကြတော့မှဆမင်းလေးကိုရဲ့တဲ့အဝါတဲ့သိသိငံတင်မှန်ပြီးတော့ဒေကုနိမယဟံပြူပေးလိုက်တော့အာရသွားတယ်ဝမ်းသာသွားတယ်။ ဘုရားရဲ့တွေ့ရမဲ့နေတဲ့ဘုံကဘုရားရဲ့ရသွားအခုဇာတိရသွားတယ်အဲ့ဒီကကြတော့ဒန္တကူရသဗ္ဗေတံငန္တိကိုသင်ရနေကြတဲ့ဝိပဿနာဒုရဖြစ်ဖြစ်နဲ့ခိုက်တဲ့တရားတို့ဒီကိုချင်းမှာပေါ်မြတ်အားထုတ်တဲ့ဇေယသမားရဲ့အဆုံးမအရယူပြီးတော့ဘုရားရှင်ရဲ့အဆုံးမအရယူပြီးတော့ သန္တနာအရေးအောင်ရောက်သွားတဲ့မသန္တာကလေးတွေသောတာပတ္တိမဉ္ဇဉ်ပုညံသံဃာတိုင်းမဉ္ဇဉ်ပုညံအနာဂတ်မဉ္ဇဉ်ပုညံအရတ္တမဉ္ဇဉ်ပုညံဆိုတဲ့မဲ့လေးတာကိုလေးတာမဉ္ဇဉ်စင်းတဲ့ပုညံပွင့်သွားတယ်ပေါ့နော်အာတော်ကိပွာညာတာဖြစ်သွားပါတယ်သန္တနာမှာသံဃာထရီရဲ့လို့ထင်ရှားကြိုကြခဲ့ပါတယ် အဲ့တော့ဒီကောင်းကျိုးနေရာပြောမယ်ဆိုရင်မဆန္ဒကလေးဒီအရေးကိုမှားခဲ့ခြင်းတုံးကကိုယ်လည်းမပန်းဘူးလားမှန်ပါဗျာအခုအရေးကိုမှားသွားတော့ကိုယ်လည်းမချမ်းသာဘူးလားစိတ်လည်းမချမ်းသာဘူးလားအဲ့တော့ရှင်းနန်းကပြောခဲ့တဲ့အရေးဘယ်နှပါ၃ပါဘယ်နှပါ၃ပါနံပါတ်၁ကနံပါတ်၂ကနံပါတ်၃က သာသနာအရေးနံပါတ်၁လောကအရေးမှနာကိုရင်ကိုကတော့ချမ်းသာတယ်စိတ်ကတော့ပန်းပါတယ်ဒီမလားနံပါတ်၂တန်ရွတ်စေအရေးမှနာကိုရင်ကိုလည်းပန်းနံပါတ်၃သာသနာအရေးမှနာကိုကြရင်တော့ချမ်းသာပါဗျာကိုလည်းချမ်းသာပါဗျာကိုလည်းချမ်းသာစိတ်လည်းချမ်းသာတဲ့အရေးဒီပိုင်းလေး သာသနာအရေးခုပြီနော်ဓမ္မကောင်းလူတွေဆိုတော့ဆင်းရဲတသန်တရားလုံးနားကိုကြဲတာကတော့လောကအရေးနဲ့တိုင်းရောဆင်းအရေးအခုကံကောင်းထောင်းမှလို့လူဘဝရလာတဲ့အခါဘုရားရှင်ကိုရမြတ်ကြီးကလူဘဝရဖို့လွယ်တယ်ပြောသလားဖြစ်တယ်ပြောသလားမလုံးတတ်တာဘာဝတုံးတော့ရခဲ့တယ်ဟုတ်တာကဲအခု နောက်ဆုံးတော့ကမ္ဘာငါးပါးထဲမှာသတ္တမတောင်းဝန်အတိတုံတမန်တဲ့သူတော်ကောင်းတရားတွေကိုနာကြားဖို့ရတော့အလွန်အလွန်ခင်းရသွားပြီတဲ့
ဟုတ်မလားဗျာဒါပြန်ချားချားတော့အချက်တွေတာတာဘုန်းကြီးတို့တို့တင်ညာတို့မှာရခဲ့ပါလေဆိုတဲ့ဒီဘုရားရှားထားပြီနော်နားရခဲ့ပါလေဆိုတဲ့တရားတွေကိုပဲနဲ့လေနားနေရပြီဒီဒါနကထာဒါနနဲ့ပတ်သက်တဲ့တရားစကားတွေသီလကထာသီလနဲ့ပတ်သက်တဲ့တရားစကားတွေသမဂုံကထွက်နေရထွက်ရကြောင့်တရားတွေအေးသစ္စာတရားတွေနားကြရပြီလေနာကြောင်းရသင်ရတဲ့ဆိုတဲ့မြားတွေကိုနာကြောင်းကနာကြောင်းသာကြတော့နာကြောင်းကြရတော့မြားကပေးတဲ့အသိတွေရှိမလားကာဟုတ်ပြီအဲ့တော့ဒါနကိလကိုချိန်ကန်ပြီးတော့မိရောတဏ္ဍမဝိပဿနာဉာဏ်ဒီကုညောင်းလာရပြီဆိုရင်ဝိပဿနာဉာဏ်ဒီအဉ္စဉ်ဒီလေဝိပဿနာဉာဏ်ဒီချိန်ထားပြတ်ထားမှာတပါတခြားမမြင်ဟုတ်လားမှန်ပါဗျာစေတပြတ်ဓမ္မတပါတခြားမမြင်ဘာစေတဘာပြတ်တာလဲမေးတော့ယုံနဲ့နှစ်ပါးခန္ဓာ၅ပါးတို့ရဲ့စေတပြတ်တာလဲမြင်တယ်အဲ့ဒါဘာညာလဲဝိပဿနာဉာဏ်ပြောဘာညာလဲဝိပဿနာဉာဏ်ဒါမြင်ဝိပဿနာဉာဏ်သည်နိဗ္ဗာန်မြင်တာလားယုံနဲ့စေတမြင်တာလားယုံနဲ့ချက်ချက်ဉာဏ်နဲ့ဝိပဿနာဉာဏ်နဲ့စမှာယုံနဲ့ခန္ဓာရဲ့မဖြစ်မပြတ်တဲ့ဝါအိဋ္ဌံကိုမြင်နိုင်တဲ့ဉာဏ်ပေါ်လာမှာပေါ့မှန်ပါဗျာမှန်မလားမှန်ပါဗျာဒါဖြင့်စရမှာကတော့ယုံနဲ့ခန္ဓာရဲ့ချက်ချက်ကိုမြင်တဲ့ဝိပဿနာဉာဏ်နဲ့ပဲစရမှာပဲပြောရှင်းရလားမှန်ပါဗျာဟုတ်ပြီအဲ့တော့ဒါမျိုးလို့ရှိရင်ဒီဉာဏ်ကိုတတ်တဲ့သိနာပြီဆိုတော့ဆိုကြပါဆိုနားနဲ့သံနဲ့တိုက်တယ်နာကြာတာလားကြားစိတ်ပေါ်တာလားဟုတ်ပါပါဗျာသုံးသောကပေါ်တာလားခုမပေါ်တာလားခုမပေါ်တာကလည်းပဲအလိုလိုပေါ်လာတာလားအကြောက်တိုက်လို့လားအကြောက်တိုက်လို့ပါနားရဲ့တန်ရဲ့ကအကြောက်ပေါ်လာတဲ့ကြားစိတ်ကနားရဲ့တန်ရဲ့ကပေါ်လာတဲ့ကြားစိတ်ကဟုတ်ပါဗျာဟောစိတ်ကဥဆောင်လို့ကြားစိတ်လို့ပြောနေရတော့လဲအမှန်ကတော့ကြားသိဆိုရင်ခန္ဓာ၅ပါးပဲကြောင့်ဆိုရင်အဲ့ဒီခန္ဓာ၅ပါးကိုချုပ်နိုင်ရင်ယုတ်နဲ့၅ပါးပဲခန္ဓာ၅ပါးကိုချုပ်နိုင်ရင်ယုတ်နဲ့၅ပါးယုတ်နဲ့၅ပါးပဲဟုတ်တယ်မလားမှန်ပါဗျာညစ်ချင်းနဲ့အချင်းနဲ့ပဲဒီတိုင်းနဲ့နှာခေါင်းနဲ့အနံနဲ့ပဲဒီတိုင်းနဲ့ဆရာနဲ့အရသာကိုယ်နဲ့တွေ့ကြည့်စရာစိတ်နဲ့ကြံ့တွေ့စရာအကြောက်တိုက်လို့ကိုယ်တိုင်းကိုယ်တိုင်းညစ်ချင်းမှာနားမှာနှာခေါင်းမှာလျှာမှာကိုယ်မှာမနှောမှာယုတ်နဲ့၅ပါးဖြတ်နိုင်ရင်ခန္ဓာ၅ပါးသာပဲပေါ်တာမှန်ပါဗျာအဲ့ဒီယုတ်နဲ့တပါခန္ဓာ၅ပါးတို့ဒီအခိုက်အတန့်အချင်းချစ်တယ်ချစ်ပြင်းရင်ရောက်ပြပါတတာပါပါဘုရားမိမပါတတာပါပါဘုရားအဲသူတော်တိလရှင်ပါတတာပါပါဘုရားယဟန်တန်ကလည်းယုတ်နဲ့တို့ဒီအကြောက်တိုက်ရင်ချစ်တယ်ချစ်ပြင်းရင်ချစ်လဲချစ်ချစ်ပြဲချစ်ပြဲကဒုက္ခသစ္စာချစ်ပြဲကယုံနဲ့တပါခန္ဓာ၅ပါးတို့ရဲ့ဖြစ်တိုင်းဖြစ်တိုင်းပြည့်နေတယ်။ဒါကြောင့်ဟုတ်တော်ဟာပါဝတိနအိဋ္ဆံတဲ့။ဖြစ်ပြီးရင်ပြတ်ကြတဲ့အတွက်ကြောင့်အိဋ္ဆံဆိုတဲ့ဟုတ်တာပဲတဲ့။ဒုက္ခဆိုတဲ့ဖန့်တာပဲတဲ့။အနတ္တဆိုတဲ့ငြင်းလို့မရဘူးတဲ့။ဟုတ်မလား။ဒါကြောင့်အကြောင်းတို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 င်းပေါ်လာကြတဲ့ယုံနဲ့ခန္ဓာတွေဟာဖြစ်ပြီးပြတ်တော့ဖြစ်တဲ့ဒုက္ခသစ္စာ။ဟုတ်တယ်ဖန့်တယ်လို့ဆရာသမားကိုအပြစ်ပြုပြီးတော့မြတ်ရှင်ရဲ့ဆုံးဖြတ်ပြီးပြိညာတော့ဒီပြိမပြည့်ရဘူးလားပြည့်ပါဘူးခင်ဗျာဖြစ်ဟုတ်ဖြစ်ဖြစ်ပြီးပြည့်နေတယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့မြင်တာတော့အဲ့ဒီမြင်တဲ့ဉာဏ်ကမဉာဏ်ပဲဝိပဿနာမဲ့ပေါ့နော်ဖြစ်တဲ့ကဒုက္ခသစ္စာပြတ်မှန်းသိတဲ့ဉာဏ်ကမဂ္ဂသစ္စာပြတ်မှန်းသိတဲ့ဉာဏ်ကအဲ့ဒီတစ်ခဏလေးမှာပဲယုတ်မှန်နာမှန်အကြောင်းမှန်အကျိုးမှန်ဖြစ်ပြမှန်မသိအောင်ထုတ်တာတဲ့အဝိဇ္ဇာအဖုတ်ချိပေးလိုက်တာအဝိဇ္ဇာချုပ်သွားပြီနော်နာတုချင်းခင်တဲ့တဏှာကတော့နာသေးတာမှန်ပါဗျာတဏှာလည်းကွာသွားပြီနော်နာပဲသူပဲယူဆွဲတဲ့ဒိဋ္ဌိကတော့ပါသေးတာမှန်ပါဗျာဟောတမင်းရေလောဘဆိုတဲ့တဏ္ဍောစဉ်ဒေါသဆိုတဲ့တဏ္ဍောစဉ်ဒိဋ္ဌိဆိုတဲ့တဏ္ဍောစဉ်တိုင်ရစေဆိုတဲ့တရားဝါအာကုတ္တကိလေသာတရားတွေဟာကိုယ်တဏ္ဏမှာဘုရားရှင်ရဲ့အဆုံးမှတိတ်လိုက်တဲ့တစ်ခဏမှပဲအခိုက်အတန့်အပြင်ဒီအာကုတ္တတွေငြိမ်းမသွားဘူးလားငြိမ်းပါပါဘယ်။အဲဒီအာကုတ္တတွေကိလေသာတွေငြိမ်းတဲ့တစ်ခဏမှကိုယ်လည်းချမ်းသာသွားတယ်စိတ်လည်းအငြိမ့်နဲ့ပြောဘယ်အငြိမ့်ပါလဲ
်ဗျာ။ဒါဖြင့်ဘုရားတွေဆိုတော့ဆင်းများလောကအရေးခိုင်ရစဉ်အရေးအောက်ကနေပြီးတော့သာသနာအရေးအောက်အရောက်ဆိုင်ရမှာမဟုတ်လား။မှန်ပါဗျာ။ဒါကြောင့်သစ်ပင်အရေးဆွေမျိုးရိတ်နဲ့မင်းရဲ့ခိုင်ရဆင်းရရိတ်တို့မင်းရဲ့ဤသွားဆင်းဆင်းတတ်ခဲ့။ဘုမာတက်ပြီ။မြတ်ရှင်မယားဟောကြားတဲ့မြတ်ဓမ္မစင်္ကြန်တံဘုလုံးဗန္နေသောသာပုဂေကိစ္စဝေတိဒီကေရိတ်ငိရိတ်ကောင်းတီတို့ရိတ်ဒီအမြတ်အပြာချစ်ကချပြခဲ့တော့လည်းယနေ့ညပြောခဲ့တဲ့အရိတ်ကသုံးပါပဲမဟုတ်လားနံပါတ်၁ကဗာရိတ်လောကရိတ်မှာနားခွင့်ရင်ဘယ်လိုရှိတယ်ကိုတော့ချမ်းသာတယ်စိတ်တော့တန်ပါတယ်နံပါတ်၂ကဗာရိတ်ဗာရောစေရိတ်မှာနားခွင့်ရင်ဘယ်လိုလဲကိုယ်လည်းတန်လည်းစိတ်လည်းနွမ်းလည်းနံပါတ်3ကသာသနာရေးမှာနားခွင့်ရင်ဗါတယ်လေကိုယ်လည်းချမ်းသာတယ်စိတ်လည်းချမ်းသာတယ်ဒါကြောင့်ကိုယ်လည်းချမ်းသာစိတ်လည်းချမ်းသာနိုင်ရန်အတွက်သာသနာအရေးမှာမိမိပါသာသနာအရေးအောက်အရောက်တန်းပါလို့ဆန္ဒပြုရင်ဘိမဲ့ယနေ့ကဓမ္မတမင်းဒီတမင်းဒီကုန်းဆုံးမှာမို့ဘုံနာဝလုတ္တဒန္တာရေတန္တာရေဩနိကဇဏံသီတသလနာဆာယယဒုက္ခံတာတန္တပေတုတိယေတနာကိလေသာကုမကိယံဓမ္မအတွေ့ဘုကိုယ်ရင်းနေကြကုန်သောအချက်ပုထုရှင်တတဝါပေါင်းတို့သည်ဘုံနာဝလုတ္တဒန္တာရေမေကာချီတိနေပူကြီးနိုင်မြင့်နေသည့်အတူဘူလောင်လောင်တေတံတေဂျအပုရောကန္တာရာဒီဟုဆိုသောတန္တရေညောဤဆုံးဤဆုံးဤတင်နွားအတော်မယချာယဘုံမသွေဒရိဝေလေ၍တရားဖြစ်သောတန္တရာကြီးတဲ့၌ဘုံဤကမိဟောဟောတကယ်လောင်းတဲ့အဘေပေါင်းဒိဋ္ဌာကျော်တို့မှချင်းတမောဟောတဟရတရှုရှုတချိုက်ချက်နဲ့အပူရိုက်ဆူလည်းလို့ဖြင့်အပူတွေတွေဖြစ်နေကြလေကုန်တည်းဒေသနာဘုရားကမကင်းလို့ခြင်းလို့ရောက်အပူကောင်တို့သည်ဒီတာသာသနာဆံရယစိတ်တငယ်ငယ်စိတ်တငယ်ငယ်စိတ်တချင်ပြီးပေါ်ပြုံးဝေးအကြီးသာစွာသောဘုရားသာသနာမဟာဂဏိဆုံးဉဏ်စိတ်ဆန်းရေးချက်တိုင်ဒုက္ခကောကလည်းချမ်းသာစိတ်ကလည်းချမ်းမြေ့ပြီးပျော်ဝေးရှင်မြေ့ခြင်းကို၎င်းသာတံအပုနေပွဲဆင်းရဲနဲ့ကွာနောက်ဆိုင်ရဲ့ဖြစ်ပွား၍အတ္တသာမျိုးမျိုးကို၎င်းလဘေသူချမ်းသာလိုက်သူမျိုးပဲတော့မှမငြိမ်းညိုပဲဘောဘောဘောလိုရှိတဲ့ချမ်းသာတဲ့ကံတွေကိုကောင်းစွာမတွေ့ခံစားကြရပါဖြစ်ကုန်တည်း